အားလုံးပဲမင်္ဂလာပါ One Family Marina မှာပြန်လည်ပြန်ဆိုလိုက်ပါတယ်ကျွန်တော်ဒီနေ့ရှင်းပြပေးမယ်အကြောင်းအရာကတော့ဒီကျွန်တော်တို့တက်ခရက်ပေါ့နော်တက်ခရက်ကိုကျွန်တော် free training တင်ပေးလာတာကျွန်တော်တင်ထားတဲ့ဗီဒီယိုလေးက part 1ပေါ့နော်အခုဒီဗီဒီယိုမှာတော့ part 2ပေါ့နော် part 2မှာ free training ကိုကျွန်တော်က2ကို free order ပဲပြီးတော့ပေါ့နော်အဲ့ချိန်မှာ2ရဲ့ဒီကျွန်တော်ပြောတဲ့ free order အတိုင်းပဲဒီလိုက်ပြီးတော့ကိုင်းနေမကိုင်းနေကျွန်တော်တို့ထပ်ပြီးတော့ဒီကရအောင်ဒီပတ်ကလေးကိုကျွန်တော်တို့တိုက်ပြီးတော့ပြလာပြီးသားအဲ့တော့ဒီစနစ်ပြန်ကန်ရအောင်နော်အခုဒါဆိုလို့ရှိရင်ကျွန်တော်တို့ပုံမှန် open sea မှာလည်းကျွန်တော်တို့ auto moon နဲ့ပဲကျွန်တော်တို့သွားကြရပါတော့နော် auto moon နဲ့ဆိုရင်အဲကိုယ့်ရဲ့ coast က310ဆိုရင်ကျွန်တော်တို့ဒီပုံမှန်ရှိရဲ့ဒီ auto pilot ရဲ့ strut ကလေးကိုကျွန်တော် 310 310စရပြပြန်ဖယ်ထားပါတော့နော်အဲ 310 310 315ဆိုရင် 315 auto mode ထားမယ်ဆိုရင်တမိုးကြီးကauto mode တိုင်းပဲ 315 ကိုဒီ line နဲ့ပါမှာပေါ့เนาะအခုဟန်ပြောင်းမယ်ဆိုတော့ကျွန်တော်ရဲ့ဒီ auto pilot ကတော့ဘယ်လိုလုပ်မှာမဟုတ်တော့ဘူးအဲဒီတော့ဒီ manual ကိုင်မတာနဲ့ကျွန်တော်တို့ 315 ကိုကျောင်းလာမှာဖြစ်ပါတယ်အဲဒီတော့ဒီအခုအားဖြင့်အခုကိုယ့်ရဲ့ coach ကအခုလက်ရှိကျွန်တော်တို့ coach က311ပေါ့เนาะအဲ311ကိုအားဖြင့်ဒီလေးက315ဒါဆိုရင်ကျွန်တော်ရဲ့ coach က311မှာရှိနေတယ်ကျွန်တော်သူ့ကိုကို315ပြောတယ်315ဆိုတာကျွန်တော်တို့ရဲ့ဒီ query မှာဆိုရင်315ဆိုတော့ကျွန်တော်တို့ရဲ့ညာဘက်ချမ်းမှာရှိတယ်ညာဘက်ချမ်းမှာရှိရဖြစ်တဲ့အတွက်ကြောင့်မို့လို့ဒီကကျွန်တော်တို့ရဲ့ဒီ query indicator မှာပေါ့နော် query indicator မှာ query indicator မှာဆိုရင်ဒီကညာဘက်ကိုဆွဲရတာပေါ့နော်ညာဘက်ဆက်လောက်ဆွဲရတယ်ဒါကြတော့အဲ့လိုမျိုးဆွဲရတယ်အဲ့တော့ညာတစ်စလောက်ဆွဲရတယ်ဆိုတာတကယ်တော့311နဲ့315ရဲ့ဈာကကျွန်တော်တို့ post က40 degree လောက်ပဲပါတယ်ပေါ့နော်အဲ40 degree ကွာတဲ့ခါကိုသူကညာ30ဆွဲရတယ်ပေါ့ညာ30ဆွဲရတာဒါတော့ကျွန်တော်က open sea မှာကျွန်တော်မတိကြတော့ဘူးဒါပေမဲ့တကယ်တကယ်ပိုင်းလုံးနဲ့တော့တော့ကျွန်တော်တို့ camp for contact တော့တော့ကျွန်တော်လို channel တွားရင်တော့အခုလိုမျိုးကျွန်တော်တို့ post တွေက2 degree 3 degree လောက်ပုံနေကျွန်တော်တို့အဆင်ပြေမှာမဟုတ်ပါဘူးအဲ့ဒီတော့ကျွန်တော်တို့တွေ week ခိုင်တဲ့လူတစ်ယောက်ကကျွန်တော်တို့ကိုစကိုညာစကိုညာချီရတော့လကောင်းကိုရပိုင်းတော့လကောင်းမာစတာတော့လကောင်းပြီးအော်တာပြီးရအခါမှာကျွန်တော်တို့ရဲ့ engine speed ကိုကျွန်တော်တစ်ချက်ကြည့်ရမှာ engine speed ကအခုဆိုတာကျွန်တော်တို့ sea မှာဖြစ်တဲ့အတွက်ကြောင့်မို့လို့ကျွန်တော်တို့ sea speed နဲ့တွားနေ sea speed နဲ့တွားနေကျွန်တော်တို့ရဲ့ RPM နဲ့ maximum RPM နဲ့တွားနေအဲ့လိုမျိုးအခြေအနေမျိုး maximum RPM နဲ့ကျွန်တော်တို့ကတွားနေခြင်းဖြစ်ပါတယ်နော် maximum RPM နဲ့တွားနေရခါမျိုးမှာအဲ့လိုမျိုးအခြေအနေမှာဆိုရင်ကျွန်တော်တို့ကဒီ4 degree လောက်ပဲရှိရဟာကိုကျွန်တော်တို့ကတွားပြီးတော့အခုကျွန်တော်ပေါ့ဆိုလို့ရှိရင်ကျွန်တော်တို့တကယ်ကြီးညားမှာပေါ့နော်အခုဆိုရင်ဒါဆိုရင်တော့ဒီက 2D ကညားရတော့ပြန်ထင်းတာဖြစ်တဲ့အတွက်ကြောင့်315ကိုရောက်လာတယ်အဲ့တော့315ကိုဒီလေးထင်းလို့ရောက်လာဆိုရင်ပြန်ပြီးတော့ကိုယ့်ရဲ့ studio စာကိုဘယ်လိုပြန်ပြီးတော့ဘယ်လိုလုပ်ရလဲ315 sir အဲ we on steady on နော်ဒီမှာ we on steady 315 sir လို့ပြောနေတယ် steady on 315 sir နော်အဲ့တော့အခုအခု media course ကို310 ဒါဆိုရင်အခုသူမှန်သွားပြီပေါ့နော်။ဘာကြောင့်သူ315နဲ့310ရဲ့ဂျာမှာကျွန်တော်တို့က 5TP ပဲကွာတယ်။ 5TP ပဲကွာတော့ကျွန်တော်တို့ရဲ့ speed ကလည်း maximum RPM နဲ့တွားနေတယ်။ sea speed နဲ့တွားနေရအောင်ကျွန်တော်က port down တာတွားဆွဲမယ်ဆိုရင်ကျွန်တော်တို့အဲသမိုးကြီးကဘယ်လိုဖြစ်တော့လဲဆိုတော့ဘယ်ဘက်ကိုညံပါအောင်ပေါ့နော်။ဒါဆိုရင်ပထမဆုံးကျွန်တော်တို့310ကိုသူတွားတယ်။310ကိုတွားတဲ့အခါမှာအဲ310ကိုသူတွားတဲ့အခါမှာအခုဒါကြတော့310ကိုအလွယ်တကူညံပြန်မြောက်တာကြတော့သူကိုယ်ကိုကြိုဖမ်းလိုက်တာပေါ့အဲ310ကိုတွားတဲ့အခါမှာကျွန်တော်တို့45လောက်နဲ့တွားမယ်312နဲ့311ချလောက်မှာ mission star 45လောက်နဲ့ပြန်ထောက်မှာပေါ့အဲ့ချိန်မှာသူကဒီ33 degree အလိုလောက်မှာကြိုပြီးတော့ star 45လောက်ကိုကြိုပြီးတော့ထောက်တာဖြစ်တဲ့အတွက်ကြောင့်မလို့သူက310ကိုအလွယ်တကူမရောက်နိုင်တော့ဘဲနဲ့ဒီညာဘက်မှာသူအဲပဲသူရှိနေတာပေါ့နော်ဒါဆိုရင်သူတားဖြည်းဖြည်းချင်းပြန်ပြီးတော့တွားရတော့ကျွန်တော်တို့ပြန်ရောက်ပါတယ် study on 310 sir okay study on 310 okay three zero five ကိုပြောတဲ့အခါမှာ
305 ဆိုတော့ကျွန်တော်ရဲ့ဘယ်ဘက်ချမ်းမှာရှိတယ်ဒီကျွန်တော်ရဲ့ဒီဂျိုင်းမှာဆိုလို့ရှိရင်ကျွန်တော်ဂျိုင်းမှာဆိုလို့ရှိရင်ကျွန်တော်တည်နေမှာဂျိုင်းကိုကွန်မန့်မှာဆိုလို့ရှိရင်ဘယ်သူက 305 ဆိုတော့ကျွန်တော်ပဲဘယ်မှာရှိရဲ့ဘယ်မှာရှိတဲ့အတွက်ကြောင့်မလို့သူကစပို့ဖိုက်ကိုသူဆွဲပေးထားတယ်။စပို့ဖိုက်ကိုသူဆွဲထားရပေါ့နော်။ဖိုက်ကိုဆွဲထားတယ်ဒါဆိုလို့ရှိရင်အခုဆိုရင်ဟိုတနေ့မှာကျွန်တော်အပိုင်း1ဒါဆိုလို့ရှိရင်သူအပိုင်းမြင့်မှာပဲရှိရဲ့သူတော်လေးဝေးကန်ရတော်လေးစင်ပြေတယ်ဒါဆိုကျွန်တော်သူ့ကိုကဥပမာပြောသူ ID ကျွန်တော်ကြာပါဘူးဒီအသေးလေးရပါတော့ကျွန်တော်ဒီဂျိုင်ယွန်လေးရဲ့အသေးလေးရညာဘက်ကိုလဲရတယ်တမောကြီးရဲ့ညာဘက်ကိုအခုလိုမျိုးလဲနေရတယ်ဒါဟုတ်တော့ကျွန်တော်တမောကြီးရဲ့မတ်ဆိုင်ကိုတဘောထားပါတော့ညာဘက်ကိုလဲနေရတယ်တမောကြီးကဒီဘက်ကိုရွှေ့နေတယ်တဘောအဲဒီကလေးဒီအသေးလေးအထဲမှာရှိရဲ့ကျွန်တော်ကဒီ indicator အသေးလေးရဘယ်ဘက်ကိုလဲနေလို့ရှိရင်ဒီရဲ့တမောရဲ့မတ်ဆိုင်ရဲ့ညာဘက်ကိုရွှေ့နေတယ်တဘောပေါ့နော် ဆိုရင်ဒါဆိုရင်သူကသတိစီလို့ကျွန်တော်ပြောတာကသူ့ကိုပြီးအော်ဒါသတိစီလို့ဖိုက်ပေါ့နော်ပို့စ်ကိုသတိစီလို့ဖိုက်ကိုပြောပါပြီးတော့ကျွန်တော်သူသတိစီလို့ဖိုက်ကိုပြန်ဆွဲနေတာမတ်စတာကြီးရဲ့တတိပိနဲ့သတိစီလို့ဖိုက်ကိုပြန်နေတာပေါ့နော်ဒီဘက်ကိုရွှေ့နေရတယ်ဒီမတ်စတာကြီးကဒါကိုကျွန်တော်ဒီမာကင်လေးကိုပေါ့နော်ဒီဟာတင်မာကင်လေးကိုကျွန်တော်မတ်စတာကိုပေါ်ထားပေါ့နော်ဒီဟာတင်မာကင်
310. 310 ဆိုတာဒီကျွန်တော်ဒီ0မှာခေရနေပြီးတော့ကျွန်တော်တို့နောက်တစ်ပတ်ကိုဒီ0မှာကျွန်တော်တို့ကပြောချင်တာအချာသူ့ရဲ့အချာမှာဘယ်လောက်ပြောင်းရှိလဲဆိုတော့ကျွန်တော်တနေ့3နေ့ကြောင်းကျွန်တော်ပို့တဲ့စက်ဒီပြီးရှိတာပေါ့နော်အဲစက်ဒီပြီးပို့ဟိုသူဆွဲရမှာတကယ်တော့ကြောင်းလို့ဘာလို့တော့စတောက်ဘောက်တန်းတော့နဲ့သွားတာပေါ့နော်အဲအချိန်နည်းနည်းများလာပြီဆိုလို့ရှိရင်ကျွန်တော်တို့ကစတောက်ဘောက်ပိုင်အောင်လည
တို့တားတယ်အချိန်များနေအခုလိုမျိုးလက်ရှိမှာဆိုတော့ကျွန်တော်ဒါပို့တန်းလောက်နဲ့ပြန်ထောက်ပို့တန်းလောက်နဲ့ပြန်ထောက်မှတာလေဒီကောင်းပြီ Starboard 5ကိုအဲဒီညာဘက်ကိုပါမတော့ရပါနဲ့အဲကျွန်တော်တို့ဟိုဒီ Starboard ပို့တန်းလောက်နဲ့ပြန်ထောက်ထောက်ပြီးအခုလိုမျိုးအဲဒီတုံနေဖြစ်ပါတယ်အခုလိုမျိုးနေတုံနေဖြစ်ပါတဲ့အချိန်မှာဆိုရင်ပြန်ပြီးတော့ mission ပြန်ပြောင်းပေါ့ mission ထားလိုက်ပို့ file လောက်ဆွဲလိုက် mission ထားလိုက်အခုလိုမျိုးညာဘက်ပြန်ဘယ်ဘက်ကိုပါနေဆိုရင်ကျွန်တော်ကဒါဆိုရင်တကပြန်ပြီးတော့ code file ပေါ့နော် code file လောက်နဲ့ပြန်ပြီးတော့ပို့ဆွဲထားတာပါဘယ်လိုလဲဆိုတော့အချိန်ဟိုထပ်ပြီးပါမတော့ဒါဆိုရင်ကျွန်တော်က310ပြောထားပါတော့310ပြောထားဆိုရင်အဲ312လောက်ရောက်ပါတယ်ပေါ့နော်အဲ့လိုမျိုးဆိုရင်အဲ့လိုမျိုးဆိုရင်ကျွန်တော်ကနည်းနည်းဒီဘက်ကိုထပ်ဆွဲပြရပါတော့ကျွန်တော်ဒီလိုမျိုး open seat လို့ခေါ်ပြီးမှကျွန်တော်ဟိုကမသိတာပေါ့နော်ဒီမှာလည်းကျွန်တော်မရှိဘူးဘယ်ဘာမှမရှိဘူးဟိုကြိုက်တယ်ကိုယ်ညိုကြတယ်ပေါ့နော်အဲ့နဲ့အဲကျွန်တော်တို့ coastal water တွေပိုင်းလုံးနေပေါ့နော်တန်းခါကန့်ကလုံးညာဒီကလေးချင်းကျွန်တော်တို့ဒီ 2dB နောက် 2dB တော့ရကျွန်တော်တင်ပြီးတော့အစီအစဉ်ပေါ့နော်အဲတချို့ကန့်ပါကန့်ကတဲ့ညာနေမှာအရင်ကြီးကျွန်တော်တို့ချင်းနေပေါ့နော်စိတ်ကန့်ချင်းနေတာမျိုးဆိုလို့ရှိရင်ကျွန်တော်တို့က 0.5dB လောက်တော့မတင်ပြီးတော့အစီအစဉ်ပေါ့နော် 1dB မဆိုတာနေကျွန်တော်တို့ 0.5dB လောက်ကြော်ရင်တော့လည်းတင်ပြီးတော့အစီအစဉ်ပေါ့နော်အဲ့တော့ကျွန်တော်တို့ကဒီဒီလိုမဲ့အဲညီနေနေရကြတော့ကျွန်တော်တို့ဒီကောင်းကောင်းနိုင်မှာတည်းစေပေါ့နော်ကျွန်တော်တို့အင်ဂျင်နီယာလုပ်တဲ့အခါမှာတခြားဒက်ချော့အလုပ်တွေလုပ်တဲ့အခါမျိုးကြတော့စိတ်တုတ်တာတိတ်မတုတ်တဲ့အကြောင်းမဟုတ်ဘူးပေါ့နော်နောက်ကအမြင့်တိတ်မတည့်ရဲတဲ့တိတ်ပြီးအကြောင်းမဟုတ်ဘူးနောက်တစ်ခုကကာဂိုအော်ပရေရှင်းဟိုတန်ကာတိဘောမရှိဘူးပေါ့နော် GC ဘက်ကွန်တိုင်နာမရှိဘူးတန်ကာမရှိဘူးဒီဘိုင်းရဲ့အလုပ်ပုံတွေနောက်တစ်ခုကတိုင်ကင်းကြီးရဲ့လုပ်ဆောင်နေတဲ့တိတ်မတည့်တဲ့အကြောင်းမဟုတ်တော့ဘူးဝိုင်းကြီးရောပြန်ပြီးရောခေါ်ပါမှာပေါ့နော်ဒီ free ခိုင်တာကြတော့ကိုကတောင်နဲ့ခိုင်ရမှာဖြစ်တယ်ကိုချူချူနဲ့ကိုကိုကျူဒီက၄နိုင်နဲ့၈နိုင်ကို၄နိုင်နဲ့၈နိုင်ဈာမှာတန်းပါတက်ကကိုကျူဒီဆိုရင်ကိုတက်ကြရမှာပေါ့နော်ဘိုင်းလို့လည်းကိုကျူဒီမှာတက်တယ်ဆိုရင်ကိုကတက်ကြဒီလိုမျိုးချင်းကြရင်ကျွန်တော်ကတခြားကျူဒီတခြား AB တွေလည်းအားကိုးလို့မရတော့ပေါ့နော်အဲ့တော့ဒီ AB နဲ့ line နဲ့ UE နဲ့ကဦကိုကောင်းကောင်းနိုင်မှကျွန်တော်တို့ဆင်တယ်ဦနိုင်ဆိုလို့ရှိရင်ကျွန်တော်တို့ AB နဲ့ကြိုက်တဲ့ပုံကိုတွားကျွန်တော်တို့ကဓမ္မထောင်ပြီးတွားပြီးရတယ်ပေါ့နော်ဘာရေးပေါ့နော်ကိုဦမနိုင်သားဆိုလို့ရှိရင်ကျွန်တော်တို့ AB နဲ့လည်းကိုကတင်ပြီးတော့အဆင်ပြေပေါ့ကျွန်တဲ့အလုပ်တွေကကျွန်တော်တို့ပေးပြီးတော့ပေါ်လို့ရတယ်ပေးပြီးတော့ပေါ်လို့ရတယ်ဒီပြီးကြတော့အခုမှကျွန်တော်တို့အားကိုးလို့ရပါတော့ဟိုကိုယ့်ကိုယ်ရဲ့အားကိုးရမှာအဓိကထားပြီးတော့ကင်လို့ရှိရင်ကျွန်တော်တို့ပို့ပြီးတော့
ဟိုကန်ရပုံတွေပေါ့နော်။ဒါကြောင့်လဲဆိုတော့သူ့ရဲ့နေတဲ့ပုံမူတည်ကျွန်တော်ကလိုက်ကန်အောင်ပဲ။အဲညအချိန်ဒီမှာဆိုလို့ရှိရင်ကျွန်တော်ကဒီဂျိုင်းဝဲအောက်ကိုကျွန်တော်ပြပြီးတော့ကန်ရအောင်ပေါ့နော်။နေ့အချိန်ကြာလို့ရှိရင်တော့ဒီရှေ့မှာရှိရဲ့မတ်စတိုင်နဲ့ကျွန်တော်ဂျိုင်းဝဲနှစ်ခုကိုကော်ပဲလုပ်ပြီးတော့ကျွန်တော်ကန်ရုပ်အစီအစဉ်ပြီးပေါ့နော်။ကျွန်တော်ကဘယ်နေနေတာညာနေတာတော့မတ်စတိုင်ကိုကြည့်တယ်လို့ကြည့်နေတယ်ပေါ့နော်။ကျွန်တော်တို့ဒီဂျိုင်းဝဲလေးကိုကြည့်ပြီးကန်နိုင်တယ်ဆိုရင်လည်းအစီအစဉ်ကိုကောင်းတာပေါ့။ဂျိုင်းဝဲလေးကညာအဲသူကဘယ်နေနေအခုလိုမျိုးဘယ်နေနေရဆိုတာဒီမတ်စတိုင်ကြီးကညာဘက်ကိုရွေ့နေတာ။အဲဘယ်နေနေရမတ်စတိုင်ညာဘက်ကိုရွေ့နေတယ်ဒီလိုမျိုးမှာသူကညာနေနေဒီမတ်တိုင်ကဘယ်ဘက်ကိုကြည့်ပေါ့နော်အဲဒီဘောနေရပါတယ်သူတို့ဒီထဲမှာရှိတဲ့ indicator လေးကကျွန်တော် indicator အဲ့ဒီကဘယ်ဘက်ကိုလဲနေရဆိုတာဒီမတ်တိုင်ကညာဘက်ကိုကြည့်နေခြင်းဖြစ်ပြီးတော့အဲဒီ indicator အတင်းလေးကညာဘက်ကိုလဲနေရဆိုတာဒီမတ်တိုင်ကဘယ်ဘက်ကိုတမောကြီးကဘယ်ဘက်ကိုကြည့်နေတယ်တမောကြီးကသူနဲ့ဆန့်ဒီဘက်ပေါ့နော်သူနဲ့ဆန့်ဒီဘက်သူလဲတဲ့ဘက်နဲ့ဆန့်ဒီဘက်ကတမောရဲ့ဥကောင်းလဲနေတဲ့ဘက်ပေါ့နော် Starting at 305 Okay thank youတော့အဲ့မှာဆိုရင်ကျွန်တော်တို့ဒီမှာဆိုရင်ကျွန်တော်တို့ဂျန်ကြည့်လို့ရပါတော့เนาะအဲနောက်တစ်ခုကကျွန်တော်တို့ဒီဒါကကျွန်တော်တို့ MOS satellite compass ပေါ့เนาะအဲ satellite compass ကိုကျွန်တော်တို့ကြည့်လို့လည်းရပါတော့เนาะ satellite compass မှာဆိုရင်ကျွန်တော်အပေါ်မှာ heading ပေါ့เนาะအပေါ်မှာ heading ရှိမယ်ကျွန်တော်တို့အောက်ကကျွန်တော်တို့ post background ရှိမယ်ပေါ့เนาะဒါတမောကြီးရဲ့ပူပေါင်းခေါင်းတွေ့နေတဲ့အကြောင်းပေါ့เนาะတကယ်တကယ်ကျွန်တော်တို့တွားတဲ့ actually post က304.8 305เนาะအဲကျွန်တော်တို့ရဲ့ heading က 306.4 ပေါ့နော်ကျွန်တော်ဒီဟောဒါပေမဲ့အခုကျွန်တော်ဒီတမမှာကျွန်တော်ကြည့်စေရအရင်များနေဂျန်ဝင်ရရှိရကျွန်တော်တို့ satellite compass လည်းရှိရနောက်ကအပေါ်မှာရှိရကျွန်တော်တို့ heading ပေါ့နော်အခုဒီမှာတော့ကျွန်တော်တို့က LED မီလီဖြစ်နေရဖြစ်တဲ့အတွက်ကြောင့်မို့လို့ကျွန်တော်ရဲ့ TV တွေမှာဒီကမှိတ်တော့မှိတ်တော့ဖြစ်နေပါလိမ့်မယ်ဒါပေမဲ့အပြင်မှာဆိုရင်တော့ကျွန်တော်ကောင်းကောင်းမြင်ရပါတယ်နော်အဲ့ဒီအပေါ်မှာဆိုရင်ဒါတူရဲ့ heading ကိုကျွန်တော်ကောင်းကောင်းမြင်ရပါတယ်အဲ့ဒီမှာလည်းကျွန်တော်တို့ကြည့်နိုင်တယ်ပေါ့နော်အဲ့ဒါလေအဲ့တော့ကျွန်တော်ကပုံမှန်အပြားဒီဝိကန်နဲ့ညီလေးကိုဒီ satellite combat ကိုတင်လို့ဒီခိုင်းတော့ဘာကြောင့်လဲဆိုတော့တုံးမှုလုံးကြီးကမတူနိုင်တော့ပေါ့နော်နည်းနည်းလွှဲနိုင်ပါအဲ့တော့ကျွန်တော်ကဒီဂျိုင်ုံနဲ့ပေါ့နော်ဂျိုင်ုံနဲ့ပုံမှန်ကြီးရဲ့အခက်တွေပေါ့နော်တကယ်လို့ဂျိုင်ုံကြီးရမှာကျွန်တော်ကအရန်ဟိုမျိုးအားလေးလို့ကြည့်ရဆင်းလို့ဆိုရင်အပေါ်ကဟတ်တယ်ကိုကြည့်ပြောလဲကျွန်တော်တို့ဘာလို့ဆင်းပြီးဒါပေမဲ့တကယ်တကယ်ရော master တော့ကျွန်တော်ဂျိုင်ုံပေါ့ဂျိုင်ုံကြည့်ပြီးခိုင်းမှတာနဲ့ကျွန်တော်ရဲ့ post ကိုအဲအဲ့တော့ order master order ဒီ order ရဲ့ order ကိုကျွန်တော်တို့ဘယ်လိုလုပ်ကျွန်တော်တို့တိုင်မှာပါเนาะဒါတော့ heading ကတော့ဘယ်ရွေ့နေလဲညာရွေ့နေလဲတော့ order db 1.1 degree တော့ပြနေတယ်ပေါ့เนาะ 0.1 degree တော့ light ပြနေဖြစ်တဲ့ကြောင့်ဒီဘယ်ရွေ့နေညာရွေ့နေတော့ကျွန်တော်သိနေမှာပေါ့ဒီဂျိုင်းလုံးကတော့အသိနိုင်လို့ပေါ့တူရဲ့တူနဲ့ဆက်ရင်ပဲဟာဒီအထဲမှာရှိတဲ့ indicator လေးရဲ့ဆက်ရင်ပဲကျွန်တော်ခေါင်းကျွေ့နေရပဲကျွန်တော်ကတော့ကျွန်တော် crew ဘွားလုံးကတော့ကျွန်တော်ဒီလိုမျိုးပဲမှတ်ထားပါတော့နောက်တစ်ခုကကျွန်တော်ဒီတက်ဂရက်ကလေးပေါ့နော်တက်ဂရက်ကလေးရဲ့ဒီဝိထေနီကိုပေးဝင်ရမယ်ကျွန်တော်အခုလိုမျိုးတူတင်ပေးထားတာဒါအဲ့လိုအူဆုံးပဲပေါ့ကျွန်တော်တို့ရဲ့ဒီ indicator အတေးလေးရန်နေတဲ့ဘက်နဲ့ဆက်နေဘက်ကြီးပြန်မထားဘူးရင် indicator အတေးလေးညာဘက်ကိုတွေ့နေတပွဲကောင်းကဒါဘက်ကိုပါနေတယ် indicator အတေးလေးဒါဘက်ကိုတွေ့နေဒီမှာဥကောင်းကြီးညာဘက်ကိုပါနေတယ်အဲ့တော့အဲ့လိုမျိုးမပါအောင်ဒီ indicator အတေးလေးဘယ်ဘက်ကိုလိုက်ရှေ့လိုက်ဆိုတဲ့အိုက်ဟာတွေကညင်သွားပါတော့အော်အဲ့လိုမျိုးအတွေ့အကြုံမှတ်ထားတော့ဒါဆိုရင်310
starting on 3 months or something. Okay, starting on 3 months. So you can change to what? Kaya yung ako tuwing tumiyak sa naiwala ko na, naiwala ko kahit ano. Now I'm going to do it.